ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များတမန်ကျမ်းစာထဲမှာယောဘအပေါ်ဖျားသခင်ဤစုံစမ်းခြင်းများယောဘ1:1ယောဘအမည်ရှိသောသူတယောက်သည်ဥဇပြည်၌နေ၏ထိုသူသည်စုံလင်ဖြောင့်မတ်ခြင်းရှိ၏ဖျားသခင်ကိုကြောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူဖြစ်၏ယောဘ1:5ပွဲခံသောနေ့ရက်လွန်သောအခါယောဘသည်သူတို့ကိုခေါ်၍တန့်ရှင်းစေပြီးလျှင်နက်နက်စောစောထ၍သူတို့အရေအတွက်အတိုင်းမီးရှို့သောရစ်ကိုပူဇော်လေးရှိ၏အကြောင်းမူကားငါသားတို့သည်မာရင်း၍စိတ်နှလုံးထဲ၌ဖျားသခင်ကိုစွန့်ပစ်ကြပြီလောဟုယောဘအောင်းမေး၏ထို့သို့ယောဘသည်အစဉ်ပြုမြဲရှိ၏ယောဘ1:8ယေဟောဝါကစာတန်အားငါ၏အစီကံယောဘကိုသင်ဆင်ခြင်မိပြီလောမြေကြီးပေါ်တွင်သူနှင့်တူသောသူတဦးမျှမရှိစုံလင်ပြီးတည်ကြည်သောသူဖျားသခင်ကိုကြောက်ရွံ့ပြီးစိုးညင်မှုကိုရှောင်ကျဉ်သောသူတူဖြစ်သည်ဟုဆိုလေသည်ဤကျမ်းပိုက်များထဲတွင်သင်တို့မြင်ရသောအဓိကအချက်မှာအပင်ဤအကျမ်းပြင်းဖြစ်သောဤကျမ်းပိုက်၃ပိုက်မှာယောဘနှင့်ဆက်ဆက်သည်ထိုကျမ်းပိုက်များသည်တူတောင်းတော်လဲသူသည်မိခဲ့သို့လူအမျိုးအစားဖြစ်ကြောင်းကိုရှင်းလင်းစွာဖော်ပြထားသည်ထိုကျမ်းပိုက်များသည်ယောဘ၏နေ့စဉ်အပြုအမူနှင့်သူ၏လှုပ်ဆောင်ပုံကိုတရုတ်ဖော်ခြင်းအဖြစ်ယောဘအပေါ်ဖျားသခင်၏စုံစမ်းခြင်းများမှာအခြေအမြင့်မဲ့ခြင်းမဟုတ်ဘဲအခြေအမြင့်ရှိကြောင်းကိုအယောက်တိုင်းအားပြောလျက်နေသည်ယောဘကိုလူ၏ချီးမွမ်းခြင်းယောဘ1:1ဖြစ်စေသို့မဟုတ်သူကိုဖျားသခင်ချီးမွမ်းခြင်းယောဘ1:8ဖြစ်စေနှစ်ခုစလုံးသည်ဖျားသခင်နှင့်လူ၏ရှေ့၌ယောဘ၏အကျင့်များ၏ရလက်ပင်ဖြစ်ကြောင်းယောဘ1:5ထိုကျမ်းပိုက်များကငါတို့ကိုပြောခြင်းဖြစ်သည်ပထမဦးဆုံးကျမ်းပိုက်နံပါတ်1ကိုဖတ်ကြပါစို့ယောဘအမည်ရှိသောသူတယောက်သည်ဥဇာပြည်၌နေ၏ထိုသူသည်စုံလင်ဖြောင့်မတ်ခြင်းရှိ၏ဖျားသခင်ကိုကြောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူဖြစ်၏တမန်ကျမ်းစာထဲမှပထမဆုံးအကဲဖြတ်ချက်ဖြစ်သောအီစာကြောင့်သည်ယောဘကိုကျမ်းပြုစရာကချီးမွမ်းခြင်းဖြစ်သည်တဘာဝအဖြစ်၎င်းမှာယောဘအပေါ်လူဤအကဲဖြတ်ချက်ကိုကိုစားပြုခြင်းလဲဖြစ်သည်ရှင်မှာထိုသူသည်စုံလင်ဖြောက်မှတ်ခြင်းရှိ၏ဖျားသခင်ကိုကြောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူဖြစ်၏ဟု၍ဖြစ်သည်ဆက်လက်၍ယောဘအပေါ်ဖျားသခင်ဤအကဲဖြတ်ချက်ကိုဖတ်ကြပါစို့မြေကြီးပေါ်တွင်သူနှင့်တူသောသူတဦးမျှမရှိစုံလင်ပြီးတည်ကြည်သောသူဖျားသခင်ကိုကြောက်ရွံ့ပြီးစိုးညစ်မှုကိုရှောင်ကျဉ်သောသူတဦးဖြစ်သည်ယောဘ1:8ထိုနှစ်ချက်တွင်တစ်ခုသည်လူထံမှလာခဲ့ခြင်းဖြစ်ပြီးတစ်ခုမှာဖျားသခင်ထံမှဖြစ်ပေါ်လာခဲ့ခြင်းဖြစ်သည်၎င်းတို့မှာအကြောင်းအရာတူသောအကဲဖြတ်ချက်နှစ်ခုဖြစ်ကြသည်ထို့ကြောင့်ယောဘ၏အပြုအမူနှင့်လှုပ်ဆောင်မှုတို့ကိုလူတို့သိခဲ့ကြပြီးဖျားသခင်၏ချီးကျူးခြင်းကိုလည်းခံခဲ့ရကြောင်းမြင်နိုင်ပါသည်တနည်းဆိုသောလူရှိ၌ယောဘ၏လှုပ်ဆောင်မှုနှင့်ဖျားသခင်ရှိ၌သူ၏လှုပ်ဆောင်မှုတို့မှာတူညီခဲ့သည်သူ၏အပြုအမူနှင့်ရည်ရွယ်ချက်ကိုဖျားသခင်ရှိတွင်အချိန်တိုင်းသူဖြန့်ပြခဲ့သဖြင့်၎င်းတို့ကိုဖျားသခင်တတိပြုမိကောင်း
ตรีปิ้วมิเสียงผิดผีตู่ดิพญาทခင်ကိုကြောက်ရွံ့၍မကောင်းမှုကိုရှောင်တော်သူတူဖြစ်ခဲ့သည်ထို့ကြောင့်ဖျားသခင်၏အမည်ကဘာမြေကြီးပေါ်ရှိလူတို့၏အမည်တွင်ရောဘတူတဲ့တားလျင်စုံလင်ဖြောင့်မတ်ပြီးဖျားသခင်ကိုကြောက်ရွံ့၍မကောင်းမှုကိုရှောင်တော်သူဖြစ်ခဲ့သည် ဖျားသခင်ပေါ်ယောဘ၏ကြောက်ရွံ့ခြင်းနှင့်သူ၏နေစဉ်အသက်တာ၌မကောင်းမှုကိုရှောင်ခြင်း၏တိကျသောတယုတ်တကံများဆက်လက်၍ဖျားသခင်ပေါ်ယောဘ၏ကြောက်ရွံ့ခြင်းနှင့်မကောင်းမှုကိုရှောင်ခြင်း၏တိကျသောတယုတ်တကံများကိုကြည့်ကြပါစို့၎င်းထက်အလျင်ကျပြီးနောက်မှလာသောကျမ်းပိုင်များအပြင် ယောဘ၁၅ကိုလည်းဖတ်ရှုကြပါစို့၎င်းမှာဖျားသခင်အပေါ်ယောဘ၏ကြောက်ရွံ့ခြင်းနှင့်မကောင်းမှုကိုရှောင်ခြင်း၏တိကျသောတယုတ်တကံများထဲမှတစ်ခုဖြစ်သည်၎င်းမှာသူသည်ဖျားသခင်ကိုမိခဲ့သို့ကြောက်ရွံ့ခဲ့ပုံနှင့်သူ၏နေစဉ်အသက်တာထဲ၌မကောင်းမှုကိုရှောင်ခဲ့ပုံနှင့်သက်ဆိုင်သည်အပေါ်လွင်ဆုံးမှာ သူသည်ဖျားသခင်အပေါ်သူ၏ကြောက်ရွံ့ခြင်းအကြောင်းကြောင့်သူလှုပ်တင်သည့်အတိုင်းလှုပ်ခဲ့ခြင်းဖြစ်သည်သာမကသူ၏သားများ၏ကိုယ်စားဖျားသခင်ရှေ့တွင်မိရှုသောရစ်များကိုပုံမှန်ပူဇော်ခဲ့ခြင်းဖြစ်သည်၎င်းတို့သည်ပွဲခန့်နေစဉ်မကြာခဏမာရင်၍စိတ်နှလုံးထဲ၌ဖျားသခင်ကိုစုပ်ပစ်ကြမည်ကိုသူစိုးရိမ်ခဲ့သည်ဤကြောက်ရွံ့ခြင်းသည် ယောဘ၌မိခဲ့သို့ပေါ်လွင်ခဲ့သည်။မူရင်းစာသားတွင်ဆက်လက်ဖော်ပြပါဖြစ်စဉ်ကိုဖော်ပြထားသည်။ပွဲခန့်သောနေ့ရက်လွန်သောအခါယောဘသည်သူတို့ကိုခေါ်၍တန်ရှင်းစေပြီးလျှင်နနက်စောစောထား၍သူတို့အရှိအတွက်တိုင်းမိရှုသောရစ်ကိုပူဇော်လေးရှိ၏။သူ၏အပြစ်မဲ့အပြုအမူ၌ပေါ်လွင်မိအစားဖျားသခင်အပေါ် သူ၏ကြောက်ရွံ့ခြင်းသည်သူ၏စိတ်နှလုံးထဲမှလာကြောင်းနှင့်သူသည်မကောင်းမှုကိုသူကိုယ်တိုင်ရှောင်ခဲ့သည်သာမကသူ၏သားများ၏ကိုယ်စားမိရှုသောရှင်များကိုမကြာခဏပူဇော်ခဲ့သည့်အတွက်ကြောင့်သူ၏နေစဉ်အသက်တာ၏အခမ်းကဏ္ဍတိုင်း၌ဖျားသခင်အပေါ်သူ၏ကြောက်ရွံ့ခြင်းကိုအချိန်တိုင်းမြင်တွေ့နိုင်ကြောင်းယောဘ၏လုံဆောင်ပုံက ငါတို့ကိုပြသနေပါသည်။တနည်းဆိုသောယောဘသည်ဖျားသခင်ကိုပြစ်မှားမိပြီးသူ၏စိတ်နှလုံးထဲ၌ဖျားသခင်အားစွန့်ပယ်မိမည်ကိုလွန်စွာစိုးရိမ်ခဲ့သည်သာမကသူ၏သားများသည်ဖျားသခင်ကိုပြစ်မှားမိပြီး၎င်းတို့၏စိတ်နှလုံးများထဲ၌စွန့်ပယ်မိမည်ကိုလည်းစိတ်ပူခဲ့သည်။ဖျားသခင်အပေါ် ယောဘကြောက်ရွံ့ခြင်း၏အမှန်တရားသည်စေစေဆက်ဆက်စစ်ဆေးခြင်းကိုခံနိုင်စွမ်းရှိကြောင်းနှင့်တစုံတဦးသောလူ၏တန်တရားထက်ကျော်လွန်ကြောင်းကိုဤအရာအဖြစ်မြင်နိုင်ပါသည်။သူသည်ဤကဲ့သို့ရံဖန်ရံခါသို့မဟုတ်မကြာခဏပြုခဲ့သလောနောက်ဆုံးစာကြောင်းဤစာသားကထိုသို့ယောဘသည်အစဉ်ပြုတ်မြဲရှိ၏ဟုဆိုထားသည်။ ဤစလုံးများဤအတိတ်ပဲမှာယောဘသည်သူ၏သားများထံရံဖန်ရံခါသို့မဟုတ်သူကြိုက်သည့်အချိန်၌သွား၍ဝင်ကြည့်ခဲ့ခြင်းမဟုတ်ကြောင်းသာမကဖျားသခင်ကိုဆုတောင်းခြင်းဖြင့်အပြစ်ဝင်ချခဲ့ခြင်းမဟုတ်ကြောင်းဆိုလိုသည်ထို့သို့မဟုတ်ဘဲသူသည်သူ၏သားများကိုပုံမှန်စေလွတ်ကာတန်ရှင်းစေပြီး၎င်းတို့အတွက်မိရှုသောရစ်များကို ပူဇော်ခဲ့သည်။ဤနေရာတွင်အစဉ်ပြုတ်မြဲရှိ၏ဟုသောအတိတ်ပဲမှာသူသည်တရက်နှစ်ရက်သို့မဟုတ်ကာလတစ်ခုအထိပြုတ်ခဲ့ကြောင်းမဆိုလိုပါ။ဖျားသခင်ပေါ်ယောဘကြောက်ရွံ့ခြင်း၏တယုတ်တကံသည်ယာယီမဟုတ်ကြောင်းနှင့်အသည့်သို့မဟုတ်နှုတ်ဖြင့်ပြောသောစကားလုံးများ၌ရက်သွားခြင်းမဟုတ်ကြောင်းကိုဆိုနေခြင်းဖြစ်သည်။ ထို့သို့မဟုတ်ဘဲဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်သည့်လမ်းသည်သူ၏စိတ်နှလုံးကိုလမ်းပြခဲ့သည်။သူ၏အပြုအမူကို
some chap big abbey. Lagauma, do e sing along day night. Do e pitty chin e, a shim ye pitty. Do the yin gado, a sim pum ye she eat, so di ma. Do e sing along day night. Do the do go rye, pay the king a pip mammy meagle. Maja cannot so yang gabby. Do eat dam ya net the mim yadi. Pay the king a pip mammy meagle. Boo bang it jungle. Piata ze, pitti. Lagoundi, do e sing along a dry night. Pay the king go jow yumpty. Magamu go shoundi landi. Mim ya a lee jay see jungle. Go zab you che, pitti. Do the e gado, same pugadi. A bejang sudo. Do e sing along day night. Do the Magamu julo me gabby. Pay the king ah, pit ma mim ye. Pay the king eat lamb mat leather be. Pay the king ah, say Nancy nines where machine ye go. So yang tell young gajin jow, pit thee. To a day, the chain airy. Do the do eat dam ya knit the mim ya drap, boo bambi. Lagang do thee. Pay the king ah, so ga mim ye go. So yang lady. Eat the ma, shova eat. Nancy at that daddy ma. Do eat that man a pew mu, pity. Pay out the king a ball, Jova eat down yon zinne, Macamu shan zingo, the deep yado, eat that man a pew mu ma. Demo made us a galonia, Mahoudi ma de jabi, Jova di, Jenge do let drive a wago, a manike, a tashin ni tangedi. Todo, Jova di, a sin pew me she eat. E no go bad dom ya ma. Pay out the king she night. Shova eat knees and low sound mum ya a zow. Narugo, pure piachin, pity. Do the shinge do a sim pum ye, pugedi a car. Do eat a pum moon it. Do eat sing along do the. Pay out the king she do shall care the law. The knee so do. Pay out the king the. Do eat sing along it. Do eat a pum moo do go. Maja cana. Jane, I get the law. Todo solye. Me the innate tane, a tea in a dead way. Shawbadi, Jane gado a sim pum ye pugetje, pit the knee. Lu a choga, legauma. Pay out the candy, Shawbate. Maja cannot ten sharp yagetjin jow. Do the Jane gado pugetjin pit the hoo, so jaddy. A choga, do the Magamu go, shall meet a jow. Jenge do a sim pum ye pugay jim pitti ho, so jabi. A choga, do eat chenna jewa jendi. A loy de go jowla get jim ho jango. Do drippy. Legauma, pay out the king be a ke jim pit jango. Do di di a drap. Pay out the king go pit margin, dum ho. So gaja eat ya let the go jow. Do eat by sign who osam yago. So show yam ye go. Lonzwa, so yang jin jow. Chicka, chinay the hoop, so jolly thee. Eat pure so jet the song dea ma, man the law. Mamandy ma, dita, ten shabadi. A pejang so do, pay out the king eat a mienry. Your bad nip but the yee, pay out the king la can be. Chicken, yen nose o ma. Do the shin gado, a sim pum ye, pug gage, the cuckoo da, ma hope. To chap bodhi ma, do the Sata e letto, and then can gay abbey. Songs there, now shed shingle, can yaddy a chain ray. Pay out the king, loo nick, sat there she night, do eat a pew moo, pity.